အားလုံးပဲမင်္ဂလာနံနက်ခင်ဗျာကျွန်တော်ရဲ့ channel အနေနဲ့ပြန်လည်ကြိုဆိုလိုက်ရပါတယ်ဒီမနေ့မှာဆိုလို့ရှိရင်တော့မနေ့က train to train ဥတွေမကြည်လိုက်ရတဲ့သူတွေအတွက်ပထမအဆုံးအနေနဲ့ train to train ဥလေးတွေကိုကျွန်တော်အရင်ဆုံးပြောပြမယ်ပြီးလို့ရှိရင်ထုံးစံအတန်းနောက်ဆုံးမှကျွန်တော်တို့ video fan ကိုကြည့်ရမှာပဲဖြစ်ပါတယ်ဆိုတော့ပထမအဆုံး train ကဘာလဲဆိုလို့ရှိရင်တော့မနေ့ကခက်တီးရဲ့ဖော်ပြချက်အရဆိုလို့ရှိရင်မြန်မာနိုင်ငံတဝမ်းစစ်ကောင်စီတပ်ဖွဲ့ဆစုပေါင်း18ကောင်မတာပေါ်သွားလို့ကျွန်တော်သိရှိရပါတယ်ဒါဝမ်းတဆရာ train ပဲဖြစ်ပါတယ်ဒီထက်မှဆိုလို့ရှိရင်တော့စိတ်မကောင်းစွာနဲ့ပဲတော်လိုင်းရေးပေါ်သူချဆုံးသွားလို့ကျွန်တော်သိရှိရပါတယ်ဗောနော်အဟောပြီးတော့ solution တော့ train နောက် train ကောင်းကဒီမွန်တောတောင်ပန်းအငူလန်းပေါ်မှာရှိတဲ့အင်းဒီနာခခ6စခန်းကြီးအားအရခတ်တော်အေကအပိတတင်ပိုက်လိုက်ပြီးလို့ကျွန်တော်သိရှိရပါတယ်ဒီတင်ပိုက်မှုမှာ solution တော့စစ်ကောင်စီကအကြအဆုံးများပြီးအများအပြားအဖမ်းခံရတယ်လို့လည်း train များထွက်ပေါ်နေတယ်လို့ကျွန်တော်သိရှိရပါတယ်ဒါတော်တော်လေးကိုကျွန်တော်ပြီးသူရဲ့အတွက်အင်မတန်ကောင်းတဲ့ train ကောင်းပဲဖြစ်ပါတယ်ဒီလိုမျိုး train တွေကြားရတဲ့ solution နံဝန်ကိုခြုံနေတာပဲဗောနော်ဟောပြီးတော့ solution တော့နောက် train နောက် train ကဒီမြင်းချံမြို့နေတိုက်ပွဲတွင်စစ်ကောင်စီတပ်73ဦးမတာပေါ်သွားပြီး4ဦးအရှင်ဖမ်းထားမိတယ်လို့ကျွန်တော်သိရှိရပါတယ်။ဒီဟာဆိုလို့ရှိရင်မြင်းချံမြို့နေအတွင်းတိုက်ပွဲ၌စစ်ကောင်စီတပ်73ဦးတေဆုံးပြီး4ဦးအရှင်ဖမ်းမိကြောင်းမလန်မြို့နေပြည်သူ့ကာကွယ်တပ်ဖွဲ့မလန်ပကဖနဲ့နင်းဆက်သူတဦးထံမှသိရှိရပါတယ်ဗျာ။ဒါကကျွန်တော်တို့ပြည်သူတွေအတွက်အင်မတန်ကောင်းတဲ့တရင်ကောင်းပဲဖြစ်ပါတယ်။ဟောပြီးတော့ဆိုလို့ရှိရင်နောက်တရင်နောက်တရင်ကဒီရွာငံမြို့နေတွင်စစ်ကောင်စီအတွက်အလုလုနေသောနပန်းကြီးကြီးရွာအုပ်ချုပ်ရေးမှုမန်းကျော်ပြစ်ခတ်ခံရပြီးမတာပေါ်တော့လို့ကျွန်တော်တို့သိရှိရပါတယ်။ဆိုတော့အခုချိန်မှာဆိုလို့ရှိရင်တော့ဒီပြည်သူတွေကိုလက်ရင်မှဒုက္ခပေးငွေညှိနေတဲ့အုပ်ကြီးတွေယာဉ်မှုတွေအတွက်တော့နောက်ဆုံးသွားရလမ်းပဲဖြစ်ပါတယ်ဗျာနော်။ဟုတ်ပြီတော့ဆိုလို့ရှိရင်နောက်တရင်ကဒီမုံရွာမြို့နေမှာရှိတဲ့မအူကိနဲ့ညောင်ဖြူပင်ရေစခန်းတို့ကိုဒရုန်းဖြင့်ပုံကျေတက်ခိုင်းမှုစစ်ကောင်စီတပ်သား3ဦးမတာပေါ်တော့လို့ကျွန်တော်တို့သိရှိရပါတယ်။အဲ့ဒီလူမျိုးစစ်ခွေးတွေမှာတာပေါ်တဲ့တရင်ကြရရင်တော့လေးကိုနဝံထူနေတယ်ပေါ့နော်။ဟောပြီးတော့ solution တော့နောက်တရင်ကဒီနထိုးကြီးမျိုးနေတွင်အင်စီကားများဖြင့်ခိုးဝက်တော်လာနေသောစစ်ကောင်စီတပ်သားများကိုတိုက်ခိုက်မြင်ဖြစ်၍ပြည်သူများညှအချင်းခရီးတော်လာခြင်းမပြုလို့ရန် PDF တပ်ဖွဲ့ကအတိပေးထားလို့ကျွန်တော်သိရှိရပါတယ်။ဆိုတော့အဲ့ဒီနထိုးကြီးမျိုးနေမှာရှိတဲ့ပြည်သူတွေအတော်လာညှမှာ solution အတော်လာဆင်ချင်ဖို့လိုအပ်နေတယ်ပေါ့နော်။ဟောပြီးတော့ solution တော့နောက်တရင်ကဒီရှမ်းမြောင်ဒေသလာရှုကိုအခြေပြု၍စစ်ကောင်စီရဲ့စစ်ရဲအကြီးအကျယ်ပြင်ဆင်နေတယ်လို့ကျွန်တော်သိရှိရပါတယ်။မနေ့ကဆိုလို့ရှိရင်ဒရုန်း400ကျော်နဲ့ဒီဒရုန်းပုံးတွေအများကြီးပို့ဆောင်ထားတယ်ဗောနော်။ဆိုတော့အခုချိန်မှာဆိုလို့ရှိရင်ဒီစစ်ခွေးတွေကဒီရှမ်းမြောင်ကိုပြန်ရင်းမှထိုးစစ်ဆင်မဲ့အနေအထားရှိနေတယ်။အဲ့ဒါတို့ကြောင့်မလို့ဒီစစ်အာဏာရှင်ဆိုတာကလုံးဝအမြင့်မပြတ်သေးဘူးဆိုလို့ရှိရင်သူတို့အနေချောင်လာနဲ့ပြန်ရင်းမှတိုက်ခိုက်မှာပဲဖြစ်ပါတယ်ဗောနော်။ဟောပြီးတော့ဆိုလို့ရှိရင်ဒီဟာလေးတွေကပထမဆုံးအနေနဲ့တရင်ထူတရင်ဦးလေးတွေကိုကျွန်တော်အရင်ဆုံးပြောပြတာပဲဖြစ်ပါတယ်။ပြီးလို့ရှိရင်ကျွန်တော်ဗီဒီယိုဖန်ကိုတစ်ချက်ပြန်ရင်းမှကြည့်ကြည့်အောင်ဗောနော်။ဆိုတော့ပထမဆုံးကြည့်ရမယ့်ဗီဒီယိုကဘောငုံမှာမပူတူပဲဖြစ်ပါတယ်ဗောနော်ဆိုတဲ့ချက်ကြည့်ကြည့်အောင်စစ်ကောင်စီကဖမ်းဆီးထားတဲ့ရွှေဆိုင်ပိုင်ရှင်နဲ့ပွဲစားမြထံကနေရွှေများကိုတောင်းယူနေပြီးတော့တဲ့အပေးပါကပိုင်ဆိုင်မှုများကိုတိမ့်မိဟုချင်းချောက်နေကြောင်းမိသားစုဝင်တို့ကရန်ကုန်ခေတ်သစ်ကိုပြောပါတယ်တဲ့ခေတ်သစ်မီဒီယာကညင်သာသွားတယ်ဒီကိစ္စမျိုးကနော်တရင်မှုတရင်မများထုတ်ပြန်လျက်ရှိပါတယ်ရေးသားလျက်ရှိပါတယ်ဆိုပြီးမြောက်ရီကညင်သာရုံနဲ့မပြီးဘူးမြောက်ရီကတော့နိုင်ငံလုံးကြည့်တာမဟုတ်ဘူးမြောက်ရီနဲ့ MRDB ကိုကြည့်မှာဆိုတော့ဘောမတွေလောက်ပဲကြည့်ရတယ်။ဘောမဟိုမှာ140လောက်ပဲကြည့်ရ။အဲ့ဒီအတွက်เนาะအများကြီးသူအထင်မြင်လွဲမားနေတာဖြစ်နေတယ်လို့ဒီကိစ္စမျိုးကမြောက်ရီကနေပြီးတော့ရန်ကုန်ခေတ်သစ်မီဒီယာကနေပြီးတော့တရင်တူတရင်မများမဟုတ်မှန်ကြံရေးသားလျက်ရှိပါတယ်ဆိုပြီးကြေညာရုံနဲ့မပြီးပါဘူး။เนาะဘိုးဆိုဆိုမင်းထွားနေအတကြဆိုပြီးတော့ထုတ်ပြီးတော့ရှင်းလို့လည်းမပြီးပါဘူး။အဲ့ဒီအတွက်เนาะဒီလိုမျိုးဒီလိုမျိုးကိစ္စတွေဒီလိုမျိုးပြည်သူလူထုမှာသွေးပြည်သူနဲ့တက်နေကြမှာအစိုးရနဲ့ပြည်သူကြမှာသွေးခွဲမှုတွေเนาะအထင်မြင်မြဲမှားမှုတွေမြောက်များစွာရေးသားနေရန်ကုန်ခေတ်သစ်လို့ဟာမျိုးကိုလွှတ်မထားတဲ့ဒီကိစ္စမှာเนาะတေချာစုံစမ်းစစ်စစ်ပြီးတော့ဖော်ထုတ်ဖို့လိုအပ်တယ်ဖော်ထုတ်ပြီးလို့ရှိရင်အရေးယူဖို့လိုအပ်တယ်အပြည့်ပေးဖို့လိုအပ်တယ်เนาะဖမ်းဆီးထားတာဆိုလို့ရှိရင်အခုထိန်းသိမ်းထားတဲ့ရွှေလုံးငန်းပိုင်ရှင်နဲ့ပွဲသားက20ကျော်ပဲရှိတယ်20ကျော်30ပဲရှိတယ်အဲ့လိုလူ230ကိုစစ်ရတာမဟုတ်တဲ့အတွက်ဒီ20ကျော်30ရဲ့ဘယ်သူရဲ့မိသားစုဝင်ကဒီလိုမျိုးတော့အစိုးရကနေပြီးတော့သူတို့ကိုရွှေတွေတောင်းနေတယ်မပေးလို့ရှင်ပိုင်းဆိုင်မှုတွေတိမ့်မယ်ဆိုပြီးတော့ဘဲသူ့ရဲ့မိသားစုဝင်ကခက်တဲ့ကိုပြောလိုက်တာလဲဆိုတာပေါ့စုံစမ်းစစ်စစ်ဖော်ထုတ်အရေးယူဖို့လိုအပ်ပါတယ်အဲ့လိုတော့ဘုဘဲနဲ့တော့အများပြည်သူကိုပွင့်လင်းမြင်သာမှုရှိသွားပြည်သူလူထုအထင်မြင်ရမ်းမမှုတွေကိုတေးချသွားရှေ့မပြပဲနဲ့ဟာပုံမှန်တိုင်းပဲထုံးတဲ့တိုင်းပဲမြောက်ရီကနေပြီးတော့သတင်းတူသတင်းမများရေးသားလျက်ရှိပါတယ်ဆိုပြီးကြေညာယူနေကြတော့ပြည်သူလူထုကအထင်မြင်နေကအမြင်ကြည့်လာမှာမဟုတ်ပါဘူးဒါဆိုလို့ရှိရင်ဟာတကယ်ပဲစစ်တပ်ကရုပ်မာနေမိသားစုတွေကစာခံစစ်တင်းများတောင်းနေတာဆိုပြီးတော့အထင်မြင်လွဲမှားပြီးအဲ့ဒီလိုပဲတွေးနေကြမှာဖြစ်ပါတယ်ဒါကြောင့်မလို့အဲ့ဒီဖန်ဆီးခံထားရတဲ့လူ20ကျော်ရဲ့မိသားစုဝင်တွေကိုစစ်စစ်ပုံလိုရပါတယ်
ကျုံမာနေရပါတော့သူတို့ရဲ့မိသားစုဝင်တွေကိုပါတခါတည်းအဖမ်းခံစေချင်တာပေါ့နော်ဆိုတော့ခွေးတွေဆိုလို့လဲခွေးချင်းခွေးကြံကြံကြတာပေါ့နော်ပြီးလို့ရှိရင်နောက်တစ်ခုကပါလဲဆိုလို့ရှိရင်တော့ဒီပေါ့ကူတော်ကမြေဩဇာဖြစ်မဲ့ကောင်တွေကိုထိမှမွေးထုတ်လိုက်ပြီးလို့တီးရတယ်ပေါ့နော်ဆိုတဲ့ချက်နားထောင်ကြည့်အောင်အမျိုးဖြည့်ဆည်းဖို့လားဟုတ်ပါဗျာပြည်သူကိုဒုက္ခပေးဖို့လားဟုတ်ပါဗျာဘာသာတဏှာကိုဖြည့်ဆည်းဖို့လားဟုတ်ပါဗျာတိုင်းပြည်ကိုဖြည့်ဆည်းဖို့လားဟုတ်ပါဗျာအဲ့တော့မင်းတို့ကသမိုင်းတစ်ခေတ်မှာပဲဖြစ်ဖြစ်ဘယ်ခေတ်မှာပဲဖြစ်ဖြစ်မင်းတို့ကတိုင်းပြည်ရဲ့သူရဲကောင်းတယ်တိုင်းပြည်ရဲ့ဘာကြီးလဲသူရဲကောင်းပါဗျာတိုင်းပြည်မြေဩဇာတွေပါမင်းတို့တို့ကြာကြာနာနာဒီမှာဆရာတွေဆိုလဲမင်းတို့အတင်မပေးဘူးလားပေးပါဗျာစီကန်နဲ့စိတ်ကဒီပါရဖြစ်တယ်တင်ပြတာမင်းတို့တင်ပြ15ရက်ပဲနော်ဟုတ်ပါပါဩ15ရက်15ရက်လောက်နဲ့တက်မလာနဲ့ဒါဆိုလို့ရှိရင်15ရက်နဲ့မြေဩဇာဖြစ်မဲ့ကောင်တွေပဲနော်စစ်သားတယောက်ဖြစ်ဖို့စစ်သားတယောက်ဖြစ်လာလို့ဆိုတော့လွယ်ရဲ့လားလွယ်ပါဘူးဗျာလွယ်ရဲ့လား15ရက်ပါဗျာဒီလိုစစ်တင်တာတက်ပြီဆိုရင်စစ်သားတွေကိုချစ်တတ်ပြီမလားဘူးလားချစ်ပါဘူးဗျာတမတော်ရဲ့ကျေးဇူးတရားတွေဟုတ်နေတာပဲတိတယ်ပြီမလားဘူးလားချစ်ပါဘူးဗျာတမတော်ဆိုတော့အဲ့ဒါလေးပါနော်ဒီမှာဆိုတော့ဦးစင်းတို့ရဲ့တိုင်းပြည်မှာနောက်ဆုံးအနေနဲ့ပြောချင်တာကဦးစင်းတို့ရဲ့ဟာဒီတိုင်းပြည်မှာဒေပါတီမှမရှိရှိမကူမှမရှိရှိတမတော်မရှိလို့တော့မဖြစ်ဘူးလားမှန်ရဲ့လားမှန်ပါဗျာဦးစင်းတို့ရဲ့တိုင်းပြည်နဲ့လူမျိုးဘာသာတရဏာကိုကာကွယ်ဆောင်ရှောက်ပေးမှာတခုရီတော့အရာကိုလက်ညှိုးထိုးပြပါဆိုလို့ရှိရင်တမတော်မှလည်းကြည်ကြည်ပြောတမတော်အခြားရှိလားရှိပါဘူးဗျာဟုတ်ပြီဘောနော်သူတို့နဲ့သူတို့ဟာတော့ဟုတ်နေတာပဲဘောနော်ဆိုတော့အာဒီမြေဩဇာဖြစ်မဲ့ကောင်တွေကိုထိုင်မှာထုတ်ပေးလိုက်ပြီဆိုတော့ကျွန်တော်တို့တန်းပြည့်ရဲ့အတွက်တော့အတီးအနေနဲ့ပိုးကြီးမှာတိုးလာမှာပဲဖြစ်ပါတယ်ဘောနော်အာပြီးလို့ရှိရင်နောက်တစ်ခုကအာဒီဘောမအတော်မျိုးမင်းဘာတွေပြောထားလဲဒီအမေရိကန်ကတင်ပေးထားတဲ့ဒေါ်လာ3ဘီလီယံနဲ့ပတ်သက်ပြီးမှဘယ်လိုပြောထားလဲဆိုတာတစ်ချက်နားထောင်ကြည့်ရအောင်ဘောနော်ခင်ဗျားတို့အားလုံးမပြောရမယ်ဒေါ်ဆန်းသူကြီးကနေပြီးတော့ဒီနိုင်ငံရေးပြဿနာဖြစ်ခင်မှာဟိုပို့လိုက်တဲ့ပတ်စံတွေဒေါ်လာ$1.1 billion $1.1 billion American စီကိုတော့အပ်ထားတယ်အပ်ထားတယ်ပတ်စံနိုင်ငံရေးပြဿနာတွေဖြစ်ခင်မှာတော့အပ်ထားတယ်တော့ပို့ထားတယ်ပတ်စံအဲ့ပတ်စံဒေါ်လာ $1.1 billion မနာလို့ဖြစ်နေတာနိုင်ငံရေးပြဿနာ21အခင်းချင်းနဲ့ဖြစ်ကော Donald Joe Biden ကနေပြီးတော့လုံးဝအဲ့ပတ်စံပြန်ထုတ်ခွင့်မပေးဘူးဆိုပိတ်ပလိုက်တာအဲ့ဆက်ကလက်ထက်ရောက်မှာဆိုလို့အဲ့ပတ်စံပိတ်တယ်ဆိုပိတ်ပလိုက်ကော ပိတ်လိုက်တော့ကြာနော် Security ရောက်မှာဆိုပြီးမှပိတ်ပလိုက်တာအဲ့ပတ်စံ $1.1 billion ကလုံးဝဟို freeze ဖြစ်သွားတော့အိတ်ခဲသွားတာပေါ့လုံးဝပိတ်ပြီးတော့ထုတ်လို့မရတော့ပြန်ထုတ်လို့မရတော့ရပတ်စံဖြစ်သွားပြီလို့အဲ့ပတ်စံအဲ့မှာ3နှစ်ကျော်4နှစ်ထက်ရောက်လာပြီအခုချိန်ကြီးအဲ့ပတ်စံပြန်ထုတ်လို့မရအောင်ထုတ်လို့မရတော့အဲ့ဒါကို NUG ကအဲ့ပတ်စံလိုချင်လို့အသေးအတန်စူးစမ်းနေတာအချိန်ချင်းပဲကြေကျိုးသားနေနေအခုအင်ပြောပါဆက်လို့ကြာခင်ရတော့မှာနောက်ဆုံးတကယ်လို့ဒီပတ်စံအရင်မရရင်တော့တို့အပ်ထားတယ်တို့ဒီတို့လက်ထက်ကအပ်ထားခဲ့တဲ့ပတ်စံအရင်မရခဲ့ရင်တော့အတိုးလေးတော့ရပါရတိုင်းကောင်းပါရဲ့ဆိုလန်တောင်းမှုစူးစမ်းမယ်တဲ့ရှောင်းတန်နဲ့ကအဲ့ဒီ process ကိုဦးဆောင်မယ်ဆိုတော့စင်စားကြည့်ဗျာရှောင်းတာနဲ့ကဒီလုပ်ငန်းစဉ်ဥဆောင်မယ်ဆိုတော့ရှောင်းတာနဲ့ဒီလုပ်ငန်းစဉ်ကြောင့်တိလို့ဗျာမတိဘူးဥဆောင်မလားမတိတဲ့ကောင်ဥဆောင်လုပ်ငန်းတစ်ခုဥဆောင်ခိုင်းမလားတိတဲ့ကောင်ဥဆောင်ခိုင်းမလားအဲ့ဒါဆိုရှောင်းတာနဲ့ကတိတိချင်းနဲ့သူဥဆောင်ခဲ့တယ်သူဒီလုပ်ငန်းစဉ်တော့သူရှောင်းတာနဲ့ပါဝင်ခဲ့တယ်အဲ့ပတ်စံကအတိုးကသူတို့တွက်တာပေါ့ 1.36 ဆိုပြီးတော့သူတွက်တယ်ဘီလီယံပေါ့ဆိုတော့1.1 billion plus 1.1 billion အတိုးอ่ะတဲ့ပေါင်းလိုက်လို့ရှိရင်တဲ့အတိုးကပေါင်းလိုက် 1.1 billion အတိုးကပေါင်း 1.36 billion လို့ပြောတယ်ဆိုတော့ပြောရရင်တော့အတိုးကတန်း200နဲ့တန်းနဲ့60လောက်ဖြစ်နေတဲ့သဘော။ဟုတ်နေတာမဟုတ်ဘူးနော်။အတို့တန်းနဲ့60လောက်ဖြစ်နေတဲ့သဘော။ဆိုတော့အတို့တန်းနဲ့60လင်းတို့ဒီမှာသူတန်းနဲ့60ရပါမလားဗျာ။မဖြစ်နိုင်ဘူးထင်တာပဲ။သူဘာလို့ယူရေးပြောနေတော့မသိဘူး။ရမှာတန်းနဲ့60ရချင်းတဲ့သဘော။အသေးတန်ဒီ NUG ကစူးစမ်းနေတယ်ပေါ့နော်။ဆိုတော့ဒီပတ်စံကို Biden ဆိုရကပြန်ပေးမှလာမင်း Biden ဆိုရကပြန်ပေးမှလာ Biden ဆိုရမပေးပြအောင်လို့တောင်းမှာရှောင်းတာနဲ့အလုပ်ဖြစ်သွားပြီ။အဲ့ဒါကိုရတဲ့ပတ်စံကို NUG လူတွေခွဲဝေစားတော့မှသူတို့အလုပ်ဖြစ်မှာထပ်ဖြစ်လာတယ်။ဆိုတော့ Biden ပြေးပါလာပြီ Biden သူကလည်းလက်မထိုးတာဖြစ်လို့ Biden ပြန်လက်မထိုးမှာပဲအဲ့ပတ်စံပြန်ပွင့်တာပြန်ပွင့်မှာပေါ့ဆိုတော့ NASA ရဲ့တွဲဆိုရှိသူဗိုလ်ချုပ်ဆော်မင်းထွန်းကဒီ2022လောက်မှာဖြစ်ပေါ်များတယ်22လောက်မှာအဲ့ကိစ္စကိုမီဒီယာတွေဝိုင်းပေးတဲ့အချိန်မှာသူပြောဘူးတယ်အဲ့ပတ်စံကလည်းစင်းစရာပဲရှိတော့တယ်ပတ်စံမရှိတော့ဘူးတဲ့စင်းရမရှိတော့တာတဲ့သွားထုတ်ချင်ထုတ်ပေါ်တယ်ဆိုပြီးတော့အဲ့လိုခန့်ခန့်ကောင်တွေပြောသေးတယ်အဲ့လိုပြောခဲ့ဘူးဆိုတော့ပတ်စံများထုတ်ပြီးပြီလားဆိုတော့မိကုန်းလည်းရှိပြန်တယ်ဆိုတော့ပတ်စံထုတ်ပြီးပြီလားလို့မင်းသေချာတာကတော့ NASA ရဲ့လက်ထက်ဟိုတော့ဒီဟိုကအမေရိကန်ဆိုရတော့ပြန်ထည့်ပေးမှာပုံမပေါ်ဘူး။ဒါလို့ပေးမှာတော့မင်းတို့ပတ်စံကအမေရိကန်ကမှရှိနေတဲ့သဘောရှိတယ်။မထည့်ခင်အဲ့ပတ်စံထည့်တဲ့အချိန်ကျွန်တော်တော့မသိဘူး။ဘူးမှမသိလိုက်ဘူး။နိုင်ငံရေးဖြစ်တော့မှအဲ့ပတ်စံရှိရဆိုတော့ဘုံသူပေါ်လာတာ။ဟာအမေရိကန်ကဆန်ရှင်အမေရိကန်ပိတ်ချလိုက်ပါပြီဆိုတဲ့အချိန်မှာဟာဘယ်တော့ပို့လိုက်တာလဲဆိုမိကုန်းကိုပြုတ်ပြဲပြထွက်သွားတာ။အဲ့ဒါပါလဲဆိုတော့ဒေါအောင်ဆန်းစုကြည်ခင်ဗျားတို့တချို့တွေထောက်ခံပါလို့ဆိုဒေါအောင်ဆန်းစုကြည်ကခင်ဗျားတို့ပြည်သူလူထုကိုလည်းမတိုင်မဘူးသဘောလည်းနားမထောင်ဘူး။လွတ်တော်လည်းမဖြတ်ဘူး။သူ့သဘောနဲ့သူအဲ့ပတ်စံလေးကိုကိုယ့်ဆူသွားပို့လိုက်တယ်။
သူ့မိန်တော့ပို့လိုက်တယ်အဲ့လိုပို့လို့ရလားရတာဗောမင်းတို့စခရစ်နဲ့ဘောမတွေကအာနာသိမ့်မဆိုတာဂျိုးဝင်းမတိလို့ပို့ထားတာမင်းတို့လက်ထဲရောက်တော့လို့ရှိရင်တော့မင်းတို့ပဲခွေးဝီမှာမင်းတို့အက်ကတ်ထဲမှာရောက်သွားမှာဆိုလို့အဲ့ဒါအမေရိကန်မှာတောင်းရင်မှာတိန်ထားတာဗောနော်ဘသူမှတော့မသိတယ်မီးတော့မီးပုံမီးတကယ်မီးကဲ့သို့ပို့လိုက်လေသည်မသိပြီးတော့မီးသည့်ရွယ်ချက်ဖြင့်ပို့လိုက်လေသည်စခရစ်ကိုပေးတည်စရာလားကိုယ်နိုင်ငံပတ်စံအကုန်လုံးကကိုယ်ကဆိုပြီးတော့ပြည့်တော့ပို့ဒါကြောင့်ကျွန်တော်ကတော့အဲ့ဒီဒီဘိုင်းဝယ်ကျွန်တော်ရွေးစပြောမယ်။ရှောင်းတန်နဲ့တော့ပြန်ရအောင်ကြိုးစားတဲ့ကိစ္စနောက်တစ်လိုင်းသူကသူရရမယ့်ရသူတို့ကိစ္စရရလေသူတို့ကိစ္စပေါ့မရလို့ကိစ္စဘာတက်နိုင်လဲဒီဘက်ကနတ်ဆက်ကလွတ်လို့မှမရတဲ့ကိစ္စတော့ဒါတော့သူတို့ကိစ္စပဲအဲ့လိုပဲကျွန်တော်တို့မှတ်တယ်။အဲဟုတ်ပြီဗျနော်ပြီးလို့ရှိရင်နောက်တစ်ခုကပါလဲဆိုလို့ရှိရင်တော့ဒီမြေလက်တန်စင်ကပေးစာဗျနော်တစ်ချက်နားထောင်ကြည့်အောင်ဗျနော်အခုတစ်ပတ်အတွက်ပထမဆုံးဖတ်ပြပေးမယ့်စာကတော့စကိုင်းကပေးပို့လာတာပါ။သူရေးထားတာကတော့အမှန်တရားနိုင်နေဆိုတာတကယ်လား။ကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်ဆိုတာကရောမှန်ကန်ရဲ့လားဗျ။ကျွန်တော်တို့စကိုင်းကတော့ကြေပြီးရင်ကြေကျွေးပြီးကျွေးဖြစ်နေရပါပြီ။တခြားနေရာတွေမှာရောကျွန်တော်တို့လိုအိမ်တွေမီးရှို့ခံကြရသေးလား။လူတွေအသက်ခံကြရသေးလား။ကျွန်တော်တို့ကိုရောမှတ်မိကြသေးလား။ကျွန်တော်တို့လည်းဖျားဘူးထွက်ချင်တာပေါ့။အလှူပွဲတွေလည်းလှုပ်ချင်တာပေါ့။အခုတော့အဲ့လိုမဟုတ်ပဲနေဘူးမိုးရမရှောင်းဘုံသံကြီးတန်းတွေကြားတဲ့ပြေးလွှားနေကြရတယ်။ကပအကြီးဆုံးပြုံးတော်မူဆင်းနုတော်ကြီးကိုမေးလို့ရရင်လဲမေးခွန်းတစ်ခုလောက်မေးခြင်းမိတယ်။ပြဖြစ်သွားတဲ့အိမ်တွေကျွေးလင်းခဲ့ရတဲ့အသက်နဲ့ခန္ဓာတွေကိုဘယ်နေ့မှများပြန်လဲတိဆောက်ပေါင်းစည်းပေးမှလဲဖရားလို့မေးချင်ပါတယ်ဆိုပြီးတော့ရေးသားပေးပို့ထားတာပါအခုတကဖတ်ပြပေးမှာကတော့ဘကိုးတိုင်းတာယာဝရီခရိုင်စစ်ကွင်းကပို့လိုက်တဲ့စာပါစာထဲမှာရေးထားတာကမင်္ဂလာပါမြေလက်အတန်တင်ပြစရာလေးရှိလို့ပါဘကိုးတိုင်းတာယာဝရီခရိုင်စစ်ကွင်းမြို့တင်တော့ကန်အုပ်စုရဲ့အုပ်ကြီးဟာလက်စားတာတွေတအားများပါတယ်အခုလည်းပဲစစ်မှုရမ်းမှုအတွက်လူတွေခေါ်ဖို့လုပ်နေပါတယ်နောက်ပြီးတော့သူတို့ကစစ်မှုရမ်းမှုလူခေါ်သွားတဲ့သူတွေကိုလူစားထိုးလက်ငွေယူတာတွေလည်းရှိပါတယ်တင်တော့ကန်ရွာကနေတယောက်ပဲခေါ်ရမှာကိုနှစ်ယောက်ခေါ်သွားပါတယ်။တာယာကုန်းရွာကနေစစ်မှုရမ်းမှုခေါ်မဲ့လူနေရာကိုအစားထိုးလိုက်ပါတယ်။အဲ့ဒီအတွက်တင်တော့ကန်ရွာအုပ်ကြီးကိုတာယာကုန်းရွာအုပ်ကြီးက28သိန်းပေးတယ်လို့သိရပါတယ်။အခုလဲရွာမှာပတ်စံတွေလိုက်ကောက်နေပါတယ်။လူခေါ်ဖို့စည်ရင်းကောက်တာလည်းလုပ်ပါတယ်။အိမ်တွေကိုလည်းပတ်စံတွေလိုက်ကောက်ပါတယ်။အခုတခါကျရင်တင်တော့ကန်3ယောက်ခေါ်မယ်လို့ကြားနေရပါတယ်ဆိုပြီးပေးပို့ထားတာပါ။ Good bad အတွက်နောက်ဆုံးဖတ်ပြပေးမယ့်စာကတော့ပတောင်းမြို့နယ်ရာစာပါ။ပကိုးတိုင်းနောက်ချမ်းပတောင်းမြို့နယ်စင်နဲအုပ်ကြီးနဲ့ယာယီမှုတွေကစစ်မှုရန်စင်ပါသူတွေကိုစစ်မှုမထမ်းခြင်းရင်တင်90ပေးရမယ်ဆိုပြီးတော့လိုက်တောင်းနေပါတယ်။ပတ်စံမပေးနိုင်ရင်လူကိုမြေလန်းရှာမယ်တွေ့တဲ့နေရာမှာပြစ်တက်ခွင့်ရှိတယ်ဆိုပြီးတော့ချင်းချောက်ပြောဆိုနေကြတာပါ။မလိုက်ချင်ရင်လူစားတို့ကတင်90ပေးရမယ်လို့ပြောပါတယ်။တင်90တဲက22သိန်းကိုလူစားထိုးမဲ့သူကိုပေးမယ်လို့ပြောပါတယ်။ကျန်တဲ့ငွေကိုတော့ထွေအုပ်ရဲနဲ့စစ်တပ်ခွဲယူကြတာလို့ပြောသွားပါတယ်။စင်နဲကအုပ်ကြီးနဲ့ယာယီမှုတွေကတော်တော်ကိုစိုးနေပါတယ်။စင်နဲ့ကြီးကွက်တက်ဆိုတာကလည်း300လောက်ပဲရှိတာပါတက်နယ်ဆိုတော့ဒေတာကန်တော်တော်များများလဲအစိမ့်နေများပါတယ်လူငယ်တွေကိုမဲမနှိုက်ခိုင်းတော့ပဲသူတို့နဲ့အဆင်မပြေတဲ့သူတွေကိုပြစ်မှတ်ထားပြီးချင်းချောင်းနေပါတယ်နာမည်စရင်ပါတဲ့လူငယ်တွေတော်တော်များများလဲဖက်ပြေးနေကြရပါတယ်လို့ရေးသားပေးပို့ထားတာပါအဲ့ကြောင့်မင်းသူတို့နဲ့အဆင်မပြေတဲ့သူတွေကိုပြစ်မှတ်ထားပြီးချင်းချောင်းနေပါတယ်နာမည်စရင်ပါတဲ့လူငယ်တွေတော်တော်များများလဲဖက်ပြေးနေကြရပါတယ်လို့ရေးသားပေးပို့ထားတာပါ။အဲ့ဒါတကြောင်ပဲပေါ့နော်။အခုချိန်မှာဆိုလို့ရှိရင်အုတ်ကြီးတွေယာအိမ်မှုတွေကတရောက်ရင်းမတရားအသက်ခံနေရတာပေါ့နော်။ဟုတ်ပြီတော့ဆိုလို့ရှိရင်ဒီနေ့ဗီဒီယိုဒီလောက်ပါပဲ။နောက်ဗီဒီယိုမှာအလုံးပြင်မှတွေ့ဆုံကြပါမယ်။